Hello မင်္ဂလာပါခင်ဗျာ Solidworks teaching မြန်မာကနေပြီးတော့ကြိုဆိုပါရစေ Solidworks teaching မြန်မာကနေပြီးတော့အခုသင်ကြားပေးမယ့်သင်ခန်းစာကတော့ Solidworks 2013 application install လုပ်တဲ့နေ့ပါ install မလုပ်ခင်မှာနံပါတ်1ချက်အနေနဲ့ Windows Defender antivirus တွေကိုပိတ်ထားပါမယ်ဒီအတွက် Windows Defender antivirus ကိုပိတ်ဖို့အတွက် edit group policy ကိုသွားပါမယ် edit group policy တွေဝင်မယ် edit group policy တွေကနေပြီးတော့ computer configuration ရဲ့အောက်မှာရှိတဲ့ administrative template ရဲ့အောက်က Windows component နဲ့တွင်ပါမယ် Windows component နဲ့ဝင်ပြီးတော့ရင် Windows Defender ကိုရှာပါမယ် Windows Defender တွေကturn off Windows Defender ကိုဒီ enable ဆိုတာလေးကိုပဲနေပြီးတော့ကျွန်တော်ဆောင်းတာပြောင်းပြီးသားမလို့ပါ enable ကိုနေပြီးတော့ apply နေပဲပြီးရင် okay နေပါမယ်နံပါတ်2ချက်နေတဲ့ Control panel ရဲ့ program နဲ့ဝင်မယ်အဲဒီ program နဲ့မှာဝင်ပြီးတော့ turn window feature on တွေဝင်ပြီးတော့ .NET framework ကို select ပြီးတော့ okay နေပါမယ်အဲ့တော့ Windows control panel တွေက program feature တွေက turn window feature on တွေဝင်ပါမယ်ခဏလေးစောင့်ပါဒီ .NET framework နှစ်ခုလုံးကိုဒီ .NET framework တစ်ခုလုံးကို select ပြီးတော့ okay နေပါမယ်ပြီးရင်နောက်တစ်ချက်အနေနဲ့ control panel တွေက system and security တွေဝင်မယ် Windows firewall တွေဝင်ပြီးတော့ advanced setting နဲ့ဝင် Windows firewall advanced security ကို right click ထောက်ပြီးတော့ property တွေဝင်မယ်ပြီးရင် domain profile private profile public profile ကို block နေပါမယ်အဲဒီတော့ control panel တွေကိုဝင်ပါမယ် control panel တွေက system and security တွေက Windows firewall ဝင်မယ် Windows firewall တွေက advanced setting နဲ့ဝင်ပါမယ် advanced setting နဲ့ Windows firewall advanced security ဆိုတာတွေကိုနေပြီး right click ထောက်ပြီးတော့ property တွေဝင်ပါမယ်အဲ property တွေကဒီ domain profile private profile public profile ဆိုတဲ့သုံးခုမှာရှိတယ်ဒီ outbound root ကိုလုံး block ပေးပါမယ်ကျွန်တော်ဆောင်းကပြင်ထားတဲ့အတွက်ကြောင့်ကျွန်တော် block ပြင်ရပါ block ပေးပါမယ်ပြီးရင် apply လုပ်မယ် okay ပါကဲ Solidworks application စပြီးတော့မှာရင်Solidworks ဝင်ရအဲဒီ setup file နဲ့ဝင်ပါမယ် setup file နေပါမယ်setup file နဲ့ပြီး individual ဆိုတာကိုထားပြီးတော့ next ကိုထပ်နေပါမယ် next ကိုနေပြီးဒီမှာ serial number တွေကိုသိဖို့အတွက် Solidworks squad တွေကနေပြီးတော့ readme file ကိုနှိပ်မယ်ဒီ readme file မှာရှိတဲ့ serial number တွေကို copy ကူးထည့်ပါမယ်copy ကူးရမယ်ဒီတော့ပြီးရင် Solidworks group pdf ဆိုတဲ့မှာ Solidworks serial ရဲ့အောက်မှာရှိတဲ့ဟာကို copy ကူးထည့်ပါမယ် okay နောက်ပြီးနောက်တစ်ခုက Solidworks simulation တော့ကဒီမှာရှိတဲ့ Solidworks simulation ရဲ့ key ကိုထည့်ပါမယ် okay နောက်တစ်ခုက Solidworks motion ကြတော့ Solidworks motion ရှိတဲ့ serial number ကို copy ကူးထည့်ပါမယ်ပြီးရင် Solidworks flow simulation အတွက်ပတ်သက်တဲ့ဒါကိုကူးထည့်ပါမယ်ပြီးရင် next ကိုနှိပ်ပါမယ် cancel နေပါမယ်ခဏဆောင်ပါရတော့ install now ကိုနှိပ်ပါမယ်ဒီ installation ပြည့်ရရှိအောင်စောင့်လိုက်ပါကျွန်တော်ကတော့မစောင့်နိုင်ပါဘူးခဏ video ခဏရပ်ပြီးတော့ခဏရပ်လိုက်ပါမယ်ကဲပြီးသွားပြီပြီးသွားရင် no thank you ဒီမှာဆက်ပြီးတော့ finish ကိုနှိပ်ပါ finish ကိုနှိပ်ပါရင် PDF file ကျလာပါတယ် PDF file မကြည့်ပါဘူး
ဒီ Solidworks ဆက်ရက်ထဲကိုပြန်ဝင်ပါမယ်အဲ့ဒီထဲကနေပြီးတော့ Solidworks square ထဲမှာရှိရဲ့ S2010-2030 အဒီဘေတာကို right click ထောက်ပြီးတော့ run administrator နဲ့နှိပ်ပါမယ် run administrator နဲ့နှိပ်ပြီးခဏဆောင်ပါအားလုံးကိုအဒီဘေတွေကိုအားလုံး check all လုပ်မယ်ပြီးရင်အဒီဘေကိုနှိပ်ပါမယ်ခဏဆောင်ပါ all done enjoy ဆိုတာနဲ့အားလုံးပြီးတော့ပါပြီSolidworks Premium 2013 Premium ပါရှင်းရအောင်ရှင်းလို့ပါ Okay စတင်ပြီးတော့ run လို့ရပါပြီနောက်ဆို new ဆို patch